ပြီးတဲ့အခါမှာဒီမှာဆန်းရင်းမို့အနေငယ်ဖြစ်မှာเนาะအင်္ဂလာပါရှင်ဒီနေ့ကတော့ချက်သူမျိုးထမင်းကြော်ကြော်ပြမှာဖြစ်ပါတယ်ချက်သူမျိုးထမင်းကြော်ကြော်ရဲ့အတွက်လိုအပ်တာကတော့ထမင်းကြော်ဖြစ်တဲ့အတွက်ထမင်းတစ်ခွက်ပါအမကတော့ဒီမှာ rice berry ပဲရှိတဲ့အတွက်ကြောင့်မလို့အမဒီထမင်းနဲ့ပဲကြော်ပြမှာဖြစ်ပါတယ်ပြီးတဲ့အခါမှာအခြားရာတွေလိုအပ်တာတွေကတော့ချက်တုံမျိုးပပလီသားရရဲ့ဘဲဦးတစ်လုံးရဲ့ရသားချောင်းလေးတွေလည်းမထည့်ပြီးစားမယ်နော်ကဲကိုမကြိုက်နေတဲ့ရင်မထည့်ပါနဲ့ရပါတယ်ရတာအတွက်ကတော့ဒီမှာမတော့ဆနင်းထည့်မယ်ပြည့်ရဲ့ခါမှာကြသားမှုံရဲ့စားရဲ့စီရဲ့ပြီးတော့ပဲငံများရဲ့ပြီးတော့မြေကောင်းမှုံမဲ့တုံးပါမယ်เนาะပထမအဦးဆုံးပူနေတဲ့အိုးတွေကိုစီထည့်လိုက်မယ်เนาะစီပူလာရဲ့ဆိုရင်เนาะအမတို့ဒီသားချောင်းလေးတွေစကြော်မယ်เนาะဟုတ်ကဲ့အခုအမကဒီသားချောင်းလေးတွေကိုလေးစိတ်စိတ်ထားရဲ့เนาะလေးချမ်းခွဲထားရဲ့ပေါ့เนาะအဲ့ဒီသားချောင်းကိုအမစပြီးတော့ကြော်မယ်အခုဆိုရင်အမအသားချောင်းကြော်တဲ့အခါမှာဒီလိုအသားချောင်းလေးတွေကလေးချမ်းလေးကွဲပြီးတော့အာလာပြီပေါ့နော်အဲ့လိုဖြစ်လာရင်ဆိုရင်စားဖို့အဆင်သင့်ဖြစ်ပြီဘဲဝါအခုစားခေါင်းမယ်နော်ကယ်ရွေးကိုကြိုက်နေတဲ့ရင်ထည့်စားပါနော်ကယ်ရွေးဘဲဦးကိုမကြိုက်နေတဲ့ရင်လည်းမထည့်ပဲနဲ့လည်းရပါတယ်နော်အခုစားအနေငယ်ထည့်မယ်ပြီးတဲ့အခါမှာအမတို့စနွေးမုံအနေငယ်ထည့်မယ်နော်ပြီးတော့သူ့ကိုတေချာခောက်ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့အခုဆိုရင်ခောက်ထားတဲ့ဘဲဥလေးကိုအိုးထဲထည့်ပြီးကြော်မယ်ဘဲဥလေးနှံ့သွားအောင်ဒီအိုးလေးကိုအမတို့လှုပ်ပေးလိုက်မယ်ဆိုရင်ဒီဘဲဥလေးကနှံ့ပြီးပြန်ပြန်လေးဖြစ်လာနိုင်မယ်နော်ဟုတ်ကဲ့အခုဆိုရင်ဒီလိုဘဲဥလေးကဒီလိုဖြစ်လာတဲ့အခါမှာဒီဘဲဥလေးကိုအမတို့ခောက်လိုက်မယ်ခောက်ပြီးတော့ကကြီးလေးနဲ့ညံ့မယ်ပေါ့နော်အခုဆိုရင်ထမင်းကြော်ဖို့ပြင်မယ်စီလို့ရင်ထက်ထက်ပါပြည့်တဲ့အခါမှာကျက်သူမျိုးထည့်ပြီးတော့စီးတဲ့ရမှာဖြစ်ပါတယ်။အဲနောက်မှာအမတို့စနင်းထည့်ရမှာဖြစ်ပါတယ်။စနင်းထည့်ခြင်းအပြင်ဒီကျက်သူကြော်လေးကမှွေပြီးလာပြီးတော့အယောင်လေးကလည်းဝါကျင်ကျင်လေးဖြစ်လာပါလိမ့်မယ်။ဟုတ်ကဲ့အခုလို့ဒီကျက်သူကြော်လေးကဒီလိုရွှေအောင်ဖြစ်လာရဲဆိုရင်အမတို့ရဲ့ထမင်းလေးထည့်မယ်နော်။ထမင်းထည့်ပြီးတော့တေချာသမအောင်မှွေပေးရမှာဖြစ်ပါတယ်။ထမင်းကြော်တဲ့အခါမှာကို့အိမ်မှာရှိတဲ့ဆန်ကိုတုံးနိုင်ပါတယ်။ကိုကဆန်ရိုးရိုးဆန်ဆိုရင်တော့ဒီလိုကြော်တဲ့အခါမှာအဝါရောင်လေးတွေရရှိမှာဖြစ်ပါတယ်။ဟုတ်ကဲ့အခုဆိုရင်အမကအရသာထည့်မယ်နော်။ချက်သားမုံဇွန်းရဲ့လေးပုံတစ်ပုံထည့်မယ်နော်။အရသာကတော့ကိုကြိုက်နေတဲ့သလောက်ထည့်နိုင်ပါတယ်။ကိုရဲ့ထမင်းအနေများပေါ်မူတည်ပြီးထည့်နိုင်ပါတယ်။ပြီးတော့ဘဲငယ်များရေအမတစုံထည့်ပါမယ်ပြီးတဲ့အခါမှာစားကဇွန်ရဲ၈ပုံတစ်ပုံလောက်ပဲထည့်ပါမယ်အဲ့နောက်မှာသူတို့ကိုတင်ချာရောင်းဝယ်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့နောက်မှာတော့နောက်ဆုံးအနေနဲ့အမတို့အပေါ်ကနေပြီးတော့ငြိုကောင်းမုံအမဲအုပ်ပါမယ်ငြိုကောင်းအုပ်တဲ့အတွက်ကြောင့်မလို့ဒီချက်သွန်ကျော်ရဲ့အနံ့ကမှွေးပြီးတော့တက်လာတဲ့အခါမှာအရင်စားကောက်ပါတယ်ထမင်းကြော်ကြော်တဲ့အခါမှာတချို့ကလည်းထမင်းကြော်ကိုပျော့ပျော့လေးကြိုက်တဲ့သလိုတချို့ကလည်းမမလေးဂျိုးကြော်လေးသလိုမမလေးတွေကြိုက်တဲ့ကြပါတယ်။အကယ်၍ကိုကပျော့ပျော့လေးကြိုက်ရင်တော့၃မိနစ်လောက်နဲ့ချလိုက်ပါ။အကယ်၍မမလေးကြိုက်တယ်ဆိုရင်တော့ကြစ်ကြစ်ကလေးတွေဖြစ်အောင်မမလေးတွေဖြစ်တဲ့အထိ၅မိနစ်၆မိနစ်လောက်ကြော်ပေးရမှာဖြစ်ပါတယ်။အခုဆိုရင်မတို့ရဲ့ထမင်းကြော်လေးပြီးဆုံးသွားပြီမို့လို့ဇောနာကကြော်ထားတဲ့ဘဲဥကြော်လေးကိုဖပလေးတွေကကြီးလေးနဲ့ညှက်ညှက်ပြီးတော့ဆင်တင်ပြင်ရမှာဖြစ်ပါတယ်။ဟုတ်ကဲ့အခုဆိုရင်အတင်းစားတော့နိုင်တဲ့ချက်သူမျိုးထမင်းကြော်မှုံမွေးလေးရရှိပါပြီ။ Thank you ပါ။ Bye bye.